gaming keyboard လေး gaming mouse တွေလိုချင်မိပါတယ်ဒီဒေါ်လာဈေးကတက်နေရတာနဲ့သူတို့ကအစိုးရတွေကဈေးကြီးရတာနဲ့ပတ်စံလည်းအများကြီးမတုံးချင်ဘူးဆိုတဲ့သူတွေအတွက်ဒီနီလန်ကောင်းလေးတစ်ခုရှိပါတယ်အဲ့ဒီနီလန်ကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုကိုဆုံးနေကြည့်လိုက်ပါကျွန်တော်ဒီနေ့ review လုပ်ပေးချင်တာကတော့ Cooler Master CM Storm ရဲ့ Devastator Combo Pack ဖြစ်ပါတယ်အဲ Combo Pack ဆိုတဲ့အတိုင်းပဲပေါ့နော်ဒီမှာ keyboard ပါမယ် mouse ပါမယ်အဲ့ဒီနှစ်ခုလုံးမှာပေါ့မှာ32ဒေါ်လာမဟုတ်ငါကြားလို့ရမလို့တကယ်32ဒေါ်လာ32ဒေါ်လာဆိုတော့အခုဒီဒေါ်လာသင်းနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်ငမငွေ4000ကျော်ကျော်ပေါ့အမှန်တမ်းပြောလို့ရှိရင်အဲ့ဒီဈေးနှုန်းအတွင်းထဲမှာပေါ့နော်အဲ့လောက်ဈေးပတ်ဝန်းကျင်ထဲမှာတခြား brand တွေကဆိုလို့ရှိရင်ဒါ mouse တလုံးတော့မရနိုင်ဘူးဒါโอ้ generic brand นี่ป่ะเนาะ generic brand นี่มาတော့အဲ့လောက်နေရမှာပေါ့ဒါပေမဲ့အဲ့ဟောင်းတွေကဒီ quality control ဘိုင်းမှာလည်းအဲ့လောက်မကောင်းဘူးတိတ်ပြောမယ်ဆိုတော့တိတ်စိတ်မချအောင်ပေါ့ဗျာအဲ့တော့ဒီ cooler master ရဲ့ devastator ရောဒီ generic brand တွေထပ်ပို့ပြီးတော့တားတဲ့အချက်လေးတွေရှိမလားဒါကိုရွေးချယ်သင်လားပေါ့အဲ့ဒါကိုဆက်ကြည့်ကြည့်အောင်ဒါဆိုရင်သူတွေမှာဘာပါလဲကျွန်တော်ဆက်ကြည့်ကြည့်အောင်အဲ့တော့ဒီမှာ memory keyboard တစ်ခုပါမယ်ဆိုရှင် mouse တစ်လုံးပါမယ်ဆိုရှင် mouse ဆက်ကြည့်ကြည့်အောင်သူရဲ့ကျိုးတွေ USB ကောင်းနေရတော့ဒါပုံမှန်နေတော့ဗောနော် gold plated တွေပါတယ်တော့မဟုတ်ဘူးဗော braided key ပဲလဲဟုတ်ဘူးဒီမှာ side button တစ်ခုပါမယ်ဆိုရှင်ဒီအောက်ခြေမှာ rubber feet ဒီခုပါမယ်ဒါပုံမှန်ပါပဲဆိုရှင် PBI switch လေးတစ်ခုပါမယ်သူရဲ့ rubber side ကနည်းနည်းဆန်းကျင်ပြောရမယ်ကြာလို့ပြောရမယ်ကျွန်တော်ပုံမှန်ဒီတိုင်းတွေ့နေရတဲ့ rubber side တွေမဟုတ်ဘူးသူက rubber အတုံးလိုက်ပစ်လိုက်ကြည့်ပါဆိုလို့ရှင်သူရဲ့ဒီ side button ကလည်းတစ်ဖက်မှာပဲပါတယ်နောက်တစ်ဖက်မှာတော့မပါဘူး keyboard ကတော့ဒီတိုင်းကြည့်ရုံနဲ့တော့ဘာမှသိကြလို့မရသေးဘူးဒါကြောင့်ဒေတာဆန်းတုံးကြည့်ကြည့်ပါဒီ mouse ရဲ့ design ဘိုင်းမှာတော့တိတ်ပြောစရာမလိုပါဘူးတော်တော်လေးအဆင်ပြေတယ်ပြောလို့ရှိရင်သူကဘယ်ရောညာရောတုံးလို့အဆင်ပြေတဲ့ ambidextrous ပေါ့ဒါမဲ့ကျွန်တော်ပြောသလိုပဲ side button ကတစ်ဖက်တည်းမှာပဲပါတယ်နောက်တစ်ဖက်မှာမပါဘူး design ဘိုင်းဆိုလို့ဟိုတိတ်ပြီးရောဖြစ်ကလစမ်းလို့ပြောတာမျိုးမဟုတ်ဘူးဥပမာသူဒီ mouse ရဲ့အနောက်ဘက်မှာလုပ်ပေးထားတယ်ပြောရမလဲ fan ပုံစံမျိုးလေးပေါ့နော်အဲကောင်လေးလည်းတော်တော်မိုက်ခံရတာတော့သူကclaw grip ရော palm grip ရောဟိုကတော့အဆင်ပြေအောင်လုပ်ပေးထားတယ်ဒါမဲ့ကျွန်တော်စိတ်ထင်ရတော့အဲ့ဒီကော claw grip နဲ့တော့ဘူးအဆင်ပြေမယ်ထင်တယ် keyboard ဝင်မှကျွန်တော်စပြီးသတိထားမိတာသူ့ရဲ့ star တွေကလည်းနည်းနည်းခက်ဝါးဝါးတွေဖြစ်နေလာဘယ်လိုပြောမလဲတိတ်ပြီးတော့ကြည်လင်ပြတ်သားမှုမရှိဘူးပေါ့နော် media key တွေလည်းတော်တော်စုံနေပြောမယ်ပြာ volume အတိုးအကျယ်လေးပါမယ်ပြောလို့ရှိရင် stop button ပါမယ် play pause ပါမယ်ပြောလို့ရှိရင် previous ပါမယ် next ပါမယ်ဒီ keyboard နဲ့ပတ်သက်ပြီးတော့နည်းနည်းထိုးစမ်းနေနောက်တစ်ချက်ပြောပြအောင်လို့ကြသူ့မှာဗျာ multimedia key တွေအကုန်အစုံထည့်ပေးထားတယ်ဆိုပေမဲ့ဒီ keyboard ရဲ့ lighting အတွက်ကို on off လုပ်ပေးထားတယ်ခလုံးမရှိဘူးကျွန်တော်ဒီ keyboard ကိုစပလက်ထိုးလိုက်တော့က keyboard ကမီးမလင်းလို့ဗျာဒါပေမဲ့ဒီ keyboard ကမီးလင်းတယ်လို့ကျွန်တော်သိတယ်ဒါပေမဲ့ on off ခလုံးကမရှိတော့ကျွန်တော်ဘယ်လိုဖွင့်ရမှန်းမသိဘယ်လိုဖွင့်ရလဲထင်လို့လဲသူက scroll log ကိုဖွင့်ရတယ်ဒီမီးဖွင့်မှုသူတို့ဘလို့စိတ်ကူးနဲ့လွတ်လိုက်လဲတော့မသိဘူး scroll log နဲ့မီးအဖွင့်ပိတ်လောက်ရတယ်ဆိုတာလည်းတိတ်ပြီးတော့တိတ်ပြီးတော့အသေးပဲမရှိဘူးတင်တာပဲအဲ keyboard ရဲ့ feedback in နဲ့ကလည်းတော်တော်လေးအဆင်ပြေတယ်တော်တော်လေးကောင်းတယ်လို့ပြောရမှာကြာအဲသူက mechanical keyboard မဟုတ်တဲ့ memory keyboard တစ်လုံးဖြစ်နေပေမဲ့လည်းသူ့ရဲ့ feedback ကတော်တော်လေးကောင်းတယ်ထင်မှာပေါ့ပါအဲ့တော့အစင်းကြောင့်ပြောလိုက်လို့ရှိရင်ဒီ devastator combo pack ကတန်လားဆိုတော့အားလားတန်တာပေါ့တော်တော်တန်တယ်လို့ပြောရမယ်ဘာလို့လဲဆိုတော့ဒီလို brand တစ်ခုကနေပြီးတော့ဒီလိုမျိုးပစ္စည်းတစ်ခုကိုတော့ဈေးနဲ့ရတယ်ဆိုတာဒါအသိပြီးတော့မဖြစ်နိုင်ဘူးဘယ်လိုပြောမလဲဈေးသက်သာလုံအောင်ကြီးလို့ဒီ product ကြီးကတအားချိဖြစ်နေလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘူးလေသူ့ဟာနဲ့ထိုက်တန်တဲ့သူ့ရဲ့ quality လေးတော့ရှိပါသေးတယ်
ကျွန်တော်ဒါဒီပစ္စည်းကိုဝယ်သုံးလားဆိုတော့ကျွန်တော်ဆိုရင်တော့ဝယ်သုံးမှာပါဒီလောက်ဘတ်ဂျက်အတွင်းမှာသုံးရမယ်ဆိုရင်ပေါ့လေအဲ့ဒါကျွန်တော်ကတော့မက်ကနီကယ်ရေးဖို့ပူချက်နေပြီဟုတ်ကဲ့ဒါကတော့ Unknown Entertainment ရဲ့ review channel ဖြစ်ပါတယ်ဒီလိုမျိုး review လေးတွေကိုအပတ်စဉ်တင်ဆက်ပေးသားမှာဖြစ်တဲ့အတွက်မပြတ်တမ်းစောင့်မျှော်အားပေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကတော့အောင်ချမ်းပြီပါအော်ခဏနေမပြီးသေးဘူးဒီ Devastator ပက်ကိုဝယ်ခြင်းနဲ့ဆိုလို့ရှိရင် Dura Do Store ရန်ကုန်အဲလိပ်စာကတော့မဟာမန္တလေးလမ်းနဲ့လမ်းမတော်လမ်းတောင်ဖုန်းနံပါတ် 3995396439 ဆိုင်နံပါတ်ကတော့ Dura Do Store ရန်ကုန်နော်ဟုတ်ကဲ့ပြည့်စုံတယ်ပါ